မှုကိုမြန်မာနိုင်ငံအနေနဲ့ရင်ဆိုင်ဖြေရှင်းဖို့အတွက်လူကောင်ဆောင်နိုင်ငံတော်မင်္ဂလာပါရှင်ဒီကနေ့ရဲ့နောက်ဆုံးရထိပ်တန်းသတင်းများကိုတင်ဆက်ပေးပါမယ်ဒေါ်အောင်ဆန်းစုကြည်စေကူသားခွင့်ရရှိရေးနဲ့အမြန်ဆုံးလွတ်မြောက်ရေးဝိုင်းဝန်းကြိုးပမ်းဖို့ကုလသမဂ္ဂကို NLD တောင်းဆိုတဲ့အကြောင်းတင်ဆက်ပေးပါမယ်လူထုကောင်ဆောင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်စေကူသားခွင့်ရရှိရေးနဲ့အမြန်ဆုံးလွတ်မြောက်ရေးဝိုင်းဝန်းကြိုးပမ်းဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကတောင်းဆိုလိုက်ပါတယ်။အသက်80ကျော်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့အသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေကိုရောက်ရှိနေတာကြောင့်လွတ်လပ်စွာစေကူသားခွင့်ရရှိရေးနဲ့အမြန်ဆုံးလွတ်မြောက်စေဖို့အတွက်ကမ္ဘာကုလသမဂ္ဂအပါအဝင်အာဆီယံနိုင်ငံတွေမိတ်ဆွေတွေနိုင်ငံတွေနဲ့အဖွဲ့အစည်းတွေကကူညီပေးကြဖို့မြစ်တာရက်ခံတိုက်တွန်းကြောင်း NLD စက်တင်ဘာလ9ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ရဲ့သားဖြစ်သူကိုထိန်လင်းခေါ်ကင်အဲရစ်ကသူ့ရဲ့မိခင်ဖြစ်သူရဲ့နှလုံးကျန်းမာရေးအခြေအနေဟာပုံမဆိုးရွားလာနေပြီးနှလုံးထုကိုဆရာဝန်ကိုတွေ့ကြကြောင်းတောင်းဆိုထားတော့လဲစစ်တပ်ကခွင့်မပြုဘူးလို့စက်တင်ဘာလရက်နေ့ကထုတ်ပြန်ပြောဆိုထားတာပါ။လူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးအခြေအနေနဲ့ပတ်သက်တဲ့သတင်းတွေကစစ်ကောင်းဆောင်ရဲ့တရုတ်ခီးစဉ်ကိုဖုံးကွယ်ဖို့သတင်းလွှင့်တာလို့စစ်တပ်ပြောရေးဆိုခွင့်ရှိသူစောမင်းထွန်းကဆွဆွဲပြောဆိုခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးအခြေအနေနဲ့ပတ်သက်ပြီးရှင်းလင်းပြောဆိုရမှာစောမင်းထွန်းကဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးကျန်းမာရေးကောင်းပါတယ်လို့သာပြောဆိုခဲ့ပြီးအခြေအနေအသေးစိတ်တွေကိုထည့်ပြောသွားတာမရှိပါဘူး။ကမ္ဘာကုလသမဂ္ဂမှာပြည်ထောင်စုသမ္မတမြန်မာနိုင်ငံအစိုးရအဖွဲ့အကြီးအကဲတွေဖြင့်ဒီကနေ့ချိန်ထိတရားဝင်အတိမတ်ပြုထားတာတွေဖြစ်တဲ့သမ္မတကြီးဦးဝင်းမြင့်နဲ့ပြည်ထောင်စုနိုင်ငံခြားရေးဝန်ကြီးနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့ကိုစစ်တပ်ကမတရားဖမ်းဆီးထားတာ4နှစ်နဲ့8လကျော်နေပြီလို့ NLD ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆက်လက်ပြီးတနိုင်ငံလုံးတိုင်းတာနဲ့ဟန်ချက်ညီတဲ့ထိုးစစ်ပြင်းနေရလို့ NUG ပြောတဲ့အကြောင်းတင်ဆက်ပေးပါမယ်။တော်လန်ကြီးရဲ့အရေးကြီးတဲ့အလဲပြောင်းဖန်တီးနိုင်ဖို့အတွက်တနိုင်ငံလုံးအတိုင်းတာနဲ့ဒေသတိုင်းမှာဟန်ချက်ညီစစ်စင်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝင်ကြီးဌာနရဲ့ဒီကနေ့ထုတ်ပြန်တဲ့ပြည်သူ့ခွင့်ခံတော်လှန်စစ်4နှစ်ပြည့်အစီရင်ခံစာမှာဖော်ပြပါတယ်။ဒါအပြင်တနိုင်ငံလုံးအတိုင်းအတာနဲ့အထွေထွေထိုးစစ်ဆင်နွှဲဖို့မိမိတပ်ကိုပြင်ဆင်ခြင်းဗန်နာရန်ပုံငွေပြင်ဆင်ခြင်းခဲယမ်းမိကြောက်ဖြစ်တင်ခြင်းတို့လှုပ်ဆောင်လျက်ရှိကြောင်းလည်းဆိုထားပါတယ်။လက်ရှိမှာတိုင်းရင်းသားတော်လှန်ရေးဖွဲ့စည်းတွေပေါ်အိန္ဒိချင်းနိုင်ငံတွေကိုဖိအားပေးခြင်းကြောင့်အကြက်ကိုင်မှုတွေကြောင့်မြန်မာနိုင်ငံမြောက်ပိုင်းမှာထိုးစစ်များတွန်းဆုံရပ်တန့်နေခြင်းကိုအခွင့်ကောင်းယူလျက်စေအုပ်စုကတံပြန်ထိုးစစ်ဆင်နေပြီးတော်လှန်ရေးအင်အားစုများအနေနဲ့အခြေအနေကြီးကတိုက်ခိုက်သွားဖို့ NUG ထုတ်ပြန်ချက်မှာဖော်ပြပါတယ်။လက်ရှိမှာစစ်ကော်မရှင်ရဲ့တံပြန်ထိုးစစ်တွေနဲ့ကြုံနေရလို့ပျောက်ကြားစစ်လှုပ်ရှားစစ်နေရာယူစစ်တင်တော်တဲ့စစ်နီးပြူဟာကိုတောင်းပြီးစစ်နီးပရိယေကျဲဝါစွာတုံ့ပြန်ချိန်မုံသွားမှသာဖြစ်ကြောင်းစစ်မျက်နှာတစ်ခုချင်းစီမှ၎င်းတနိုင်ငံလုံးအတိုင်းအတာနဲ့၎င်း NUG ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့မဟာမိတ်တော်လှန်အင်အားစုတွေနဲ့ကြော်ကျင်ကပ်လျက်တော်လှန်ရေးပန်းတိုင်မရောက်မချင်းဆက်လက်ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။ဒါအပြင်အခုနှစ်ကုန်ပိုင်းမှာကျင်းပမယ့်ရွေးကောက်ပွဲကစေအုပ်စုအတွက်နိုင်ငံရေးထွက်ပေါက်တရားဝင်မှုရှာဖွေဖို့ကြိုးပမ်းမှုကိုအရာထင်မှမဟုတ်တဲ့အပြင်တော်လှန်အင်အားစုတွေကိုပုံမစုစည်းညီညွတ်စစ်လျက်ပုံမပြင်းထန်တဲ့ပြည်သူ့ခုခံစစ်နဲ့တုံ့ပြန်ဖို့တွန်းအားဖြစ်စေလိမ့်မယ်လို့လည်းဖော်ပြထားပါတယ်။ဆက်လက်ပြီးချင်းတော်လိုင်းအင်အားစုနှစ်ခုကြားပြဿနာမီဆိုရန်ခရီးရန်ဖွဲ့စည်းကြားဝင်ညှိနှိုင်းပြည်လည်မှုမရပါကမြန်မာဘက်ကလာရောက်ခိုလုံသူများအရေးမီဆိုရန်ပြည်နယ်သူများထပ်မံအမယ်လို့တတိပေးတဲ့အကြောင်းတင်ဆက်ပေးပါမယ်။ချင်းလက်နက်ကင်တော်လိုင်းအင်အားစုနှစ်ခုဖြစ်တဲ့ချင်းမျိုးသားတပ်ဦး CNF CNA ပါဝင်တဲ့ချင်းပြည်ကမင်းအောင်လှိုင်ရဲ့အမိန့်နဲ့ဟန်တာဝတီမြို့အောင်ကမ္ဘောဇတာဒီနန်းတော်ရဲ့ကျုံးနဲ့မြို့ရိုးကိုပြန်လည်တူးဖော်ဖို့အတွက်ပဲခူးမြို့ပေါ်မှာရှိတဲ့ရက်ကွက်9ခုကပြည်သူပိုင်းနေအိမ်ရာပေါင်းများစွာကိုအပိဖြတ်သိမ်းရမယ်လို့စစ်တပ်ကအမိန့်ပေးလာတယ်လို့နေအိမ်အဖြတ်ခံရမဲ့ပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်စကိုင်းတိုင်းကမုံရွာမြို့အခြေစိုက်အကြမ်းဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းတိုင်းမှုဗိုလ်မှူးချုပ်မျိုးမင်းထွေးနဲ့စကားများရန်ဖြစ်တဲ့တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းဆိုသူကိုအာဂရိလိုက်စားမှုအမိတက်ပြီးစစ်တပ်ကသူ့လူအချင်းချင်းပြန်လည်ဖမ်းဆီးထားတယ်လို့စစ်တပ်သတင်းအရင်းမြစ်နဲ့ CDM ဘူကြီးဇင်ယော်ကပ်ပါရန်ကုန်ခေတ်တစ်ကိုပြောပါတယ်။ဒါကတော့အောက်ကလ30ရက်နေ့ကပဲအကြမ်းဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကတိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်ကျော်စွာဝင်းဆိုသူကိုစစ်တပ်ကသူ့လူအချင်းချင်းပြန်လည်ဖမ်းဆီးလိုက်တယ်ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီခန့်ပဲခူးတိုင်းဝန်ကြီးချုပ်မျိုးဆွေဝင်းဆိုသူကအဓိကတော့ဒါမေစုအကြောင်းအရင်ဆုံးပြောရပါမယ်။အဲ့ဒါမေစုကိုပေါ့နော်ဒါစစ်ကောင်စီကဒါတဲ့ရွယ်ကြီးရင်နေပြီဖြစ်တဲ့ကျမ်းမာရေးအစပေါ့နော်ဒီချိန်မှာကျမ်းမာရေးဆောက်ရှောက်မှုအပြည့်အဝပေးရမယ်
ဒါပုဂ္ဂိုလ်ပေါ့နော်ဒီလိုမျိုးဒါမေစုနိုင်ငံကောင်းဆောင်ကိုအချင်းချထားတာပေါ့နော်အချင်းချထားတဲ့ကြားတွေကမှာအခုဆိုရင်မေစုဘယ်နေရာမှာသူ့ကိုချုံနှောင်ထားတယ်ဆိုတဲ့ဟာမျိုးတွေကစမသိရဘူးပေါ့ဗျာသတင်းတွေကစအမောင်ချထားတယ်အခုထွက်လာတဲ့သတင်းတွေရဆိုရင်ဗြိတိန်ခြေစိုက် The Independent ကနေပြီးတော့ဒီဟာနဲ့ပတ်သက်လို့ပေါ့နော်မေစုကျမ်းမာရေးဆိုးဝါးစွာခံစားနေရတယ်အဲ့ထဲမှာဒါနှလုံးရောဂါပေါ့နော်နှလုံးရောဂါကိုဝေဒနာကိုဆိုးရွားစွာခံစားလာရတဲ့အတွက်ဒါဆေးကုသခွင့်ရဖို့အတွက်ပေါ့နော် ဒီနေ့မနေ့ခင်မှာ တရုတ်ကကက်ပိုင်ညာကြီးဘယ်သူခွဲသွားလဲမသိဘူးဗျာဥပမာပြောပြရနော်ကျွန်တော်တို့လည်းမလုပ်ပါဘူးဒါမျိုးတွေကျွန်တော်တို့အားမပေးပါဘူးဒါပေမဲ့အမည်မသိလက်နက်ကင်တစ်ဖွဲ့လှုပ်သွားတာမတတ်နိုင်ဘူးတရုတ်အကျိုးစီးပွားတစ်ခါထိမယ်နှစ်ခါထိမယ်သုံးခါထိမယ်အဲ့ဒါဆိုရင်တိုင်းသားဘက်ကိုလာလိုက်မယ်ခင်ဗျားတို့ကျွန်တော်ဆွေးနွေးခြင်းနဲ့ကြုတ်စီအကျိုးစီးပွားကာကွယ်ပေးပါဖြစ်လာမှာပဲ IUG ကိုပြန်လှည့်လာနိုင်မယ်ခင်ဗျားတို့ကြုတ်ဆိုးစီးပွားကာကွယ်ပေးပါကာကွယ်ပေးမယ်လုပ်ပေးရမှာပေါ့ကာကွယ်ပေးမယ်ဒါပေမဲ့ပြည်သူတွေမျက်နှာခင်ဗျားပြန်ကြည့်ရှင်းရှင်းလေးမင်းအောင်နိုင်ကိုတရုတ်နိုင်ငံကဖိတ်ခေါ်ပြီးတော့အိမ်ဖြစ်ထဲတဲ့ဒီလူလက်ရှိလှုပ်ရတဲ့ပွဲနဲ့ပတ်သက်လို့ IUG ကတရုတ်နိုင်ငံကိုစာပေးပို့တယ်ဆိုတဲ့သတင်းတက်လာတဲ့အောက်မှာစစ်တပ်အတိုင်းဝိုင်းကလှောင်ပြောင်သလိုလက်ရှိတော်လှန်ရေးဘက်ကလည်းတချို့တွေကလှောင်ပြောင်တာတွေ့ရတယ်ကျွန်တော်တို့တွေကတတိတစ်ခုထားမယ်နော်ကျွန်တော်တို့တော်လှန်ရေးဟာတဦးတစ်ဖွဲ့တစုတည်းသွားလို့မရဘူးဥဆောင်တဲ့တက်ဦးဆိုတဲ့ပုံရိပ်တစ်ခုရှိဖို့လိုတယ်အဲ့ဒီပုံရိပ်ကလည်း UNG လက်ရှိဒီချိန်မှာရှိနေတယ် UNG ကိုမကြိုက်ဘူးဖယ်လိုက်လို့ရလားဆိုတဲ့အတွေးလေးကိုတွေးလိုအပ်တယ်